မြစ်မိုမေမေစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောဘဝတူခြင်းပေမူမောင်ဆောင်လို့ချစ်စနိုးခေါ်ကြတဲ့မောင်ဆောင်ຫນွေမိုးတို့တွေဟာဒေါ်နိုးနိုးတို့ဒေါ်ကီခိုင်တို့လိုဆီယမာလေးတွေရဲ့ပြုစုယူရကျွေးမွေးစောင့်ရှောက်မှုအောက်မှာကြီးပြင်းလာခဲ့ကြရတယ်။အခုဆိုမောင်ဆောင်လေးတောင်6နှစ်သားအရွယ်ရောက်လာခဲ့ပြီ။အာယုံသက်ကမိဘမဲ့ကလေးစောင့်ရှောက်ရေးအသင်းနဲ့ဖုံးတော်ကြီးတင်ပညာရေးကျောင်းတွေဖွင့်လှစ်ထားလို့တော့မောင်ဆောင်တို့လည်းအဲ့ဒီကျောင်းမှာတက်ခဲ့ရတယ်။ကျောင်းမှာဥပဇင်း3ပါးနဲ့ဆရာ2ယောက်ကစာတင်ပေးတယ်။ဒီနေ့ကျောင်းဆင်းပြီလို့အဆောင်ပြန်ရောက်တော့မောင်ဆောင်ရဲ့အိယာမှာဖိုးနီကဝင်းလဲအိတ်လိုက်တယ်ဟဲ့ကောင်ဖိုးနီမင်းနေရာကအခန်းတောင်းမှာလေဖဲ့ကွာဒါငါနေရာငါအိတ်လို့ပါကွာမင်းကောင်ရင်ကလေဝင်လို့ငါခဏအိတ်မလို့မအိတ်နဲ့ကွာတွားတွားခဏလေးအိတ်မှာပါကွာမရဘူးကွာတွားတွားပေကကလုံနေတဲ့ဖိုးနီကိုမောင်ဆောင်ကတားဆောင်တွန်းပစ်လိုက်တယ်ကဲကွာလဲကြတော့တဲ့ဖိုးနီကိုသူငယ်ချင်းတွေကဝိုင်းရဲကြတယ်ဖိုးနီကတော့ရပြီကွာဖိုးနီရှက်သွားပြီးလူလဲထားလိုက်တယ်ဖိုးနီမကန်နဲ့ပြန်ချကွာဖိုးနီကအကြောင်းကြီးသူငယ်ချင်းတွေကမကန်ကြအောင်ပြောပြီးဝိုင်းမြောက်ပေးကြတယ်ဒီမှာရင်မျက်နှာနီးရဲနေတဲ့ဖိုးနီကမောင်ဆောင်ကိုဝင်လုံးတော့တယ်ချကွာချချဖိုးနီစောပြစ်မောင်ဆောင်အသေးသေးကွာဒီလိုနဲ့မောင်ဆောင်နဲ့ဖိုးနီတို့ဟာတဲကြီးမဲကြီးတက်ပုတ်ကြတော့တယ်ကဲကွာကဲကွာအဆီယမဆီယမရေဒီမှာရန်ဖြစ်နေကြပြီဆီယမကြီးလောက်ပါအောင်လောက်ပါအောင်ဒီမှာမောင်ဆောင်နဲ့ဖိုးနီရန်ဖြစ်နေကြပြီမရီဖူးဝင်နဲ့မင်းကလေးတစ်တိုက်ဝိုင်းဟော်ကြလို့တာဝန်ခံဆီယမကြီးနဲ့ဆီယမတွေအပြေးလွှားရောက်လာကြတယ်ဟဲ့ဟဲ့ကလေးတွေတော်ကြစမ်းတော်စမ်းရက်ချစမ်းဆီယမတွေပြန်ပြေးလိုက်လို့ရန်ပွဲကပြီးဆုံးသွားရတယ်ကြည်စမ်းရန်မဖြစ်ရဘူးလို့အတန်တန်မာထားရဲ့နဲ့ရန်ဖြစ်ကြတယ်ကဲလာရုံငန်းကိုလိုက်ခဲ့ကြစမ်းရုံငန်းထဲရောက်တော့ရရှိရဲ့ဒဏ်ရာတွေကိုဆီယမတွေကပြုစုပေးကြတယ်ကဲဒီမှာမင်းတို့ကိုလုံးဝရန်မဖြစ်ရဘူးလို့မှားထားတယ်မဟုတ်လားဟုတ်ဟုတ်ကဲ့ပါဆီယမကြီးအေးဒါဆိုဘာလို့ရန်ဖြစ်ကြတာလဲဖိုးနီမင်းကစပြောစမ်းနှစ်ယောက်စလုံးကိုစစ်မေးလိုက်လို့တော့ရန်ဖြစ်ရတဲ့အကြောင်းရင်းကိုတာဝန်ခံဆီယမကြီးနဲ့ဆီယမတွေတီသွားရတော့တယ်။အင်းဒီကိစ္စမှာနှစ်ယောက်စလုံးအပြစ်ရှိတယ်။ဖိုးနီကလည်းကို့နေရမဟုတ်ဘဲသူများနေရတွားအိတ်လို့အပြစ်ရှိတယ်။မောင်ဆောင်ကလည်းလေငင်းခံရင်လို့ဖိုးနီလာလဲတာကိုတီးမခံပဲအတင်းအကျပ်တွန်းထုတ်တယ်။ဒါကြောင့်မင်းတို့မှာအပြစ်ရှိလားမရှိဘူးလား။ဟုတ်ဟုတ်ကဲ့ရှိပါတယ်ဆီယမကြီး။ရှိပါတယ်ဆီယမကြီး။အေးတကယ်တော့မင်းတို့ဟာမိဘမဲ့အဖြစ်နဲ့ဒီเจ้าမှာနေလာခဲ့ကြရတဲ့ဘဝတူတွေပဲကွ။ဘဝတူချင်းတွေမို့တူးနဲ့တူးညီရင်အကိုတွေလိုချစ်ချစ်ခင်ခင်နေကြရမယ်ကွတူးနဲ့တူးရိုင်းမင်းကူညီကြရမယ်ဒီတော့နောက်ကိုရန်ဖြစ်ကြအောင်မလားမဖြစ်တော့ပါဘူးဆီယမကြီးနောက်ကိုညီရင်အကိုလိုချစ်ချစ်ခင်ခင်နေကြရမယ်နော်ဟုတ်ဟုတ်ကဲ့ပါဆီယမကြီးအေးဒါဆိုလက်ဆွဲနှုတ်ဆက်လိုက်ကြစမ်းသူတို့နှုတ်ဦးဟာတူးကိုတူးလက်ဆွဲနှုတ်ဆက်ပြီးနောက်ပွေ့ဖက်လိုက်ကြတယ်ဆီယမကြီးနဲ့ဆီယမတွေပြုံးလိုက်ကြတယ်။ကဲမင်းတို့ချင်းနှုတ်ဆက်ကြည့်တာကတော့ဟုတ်ပါပြီ။အပြစ်ရှိကြတဲ့အတွက်မင်းတို့ကိုအပြစ်တော့ပေးရမယ်။တွားမောင်ဆောင်ကအဆောင်ရှိမှဒီပြစီလဲဖိုးနီကပန်းမင်းနေရေးသွားလောင်းကြီး။ဟုတ်ကဲ့ပါဆီယမကြီး။ဒီလိုနဲ့မောင်ဆောင်နဲ့ဖိုးနီဟာအပြစ်ကိုစီခံယူရတော့တယ်။ပြစ်မှုကြွေးကိုချွေးနဲ့ဆက်နေကြတဲ့တပည့်နှုတ်ဦးကိုပြင်းပောက်ကနေငေးကြည့်နေမိရာကတာဝန်ခံဆီယမာကြီးဒေါကီဒီခိုင်ဟာဆီယမာလေးနိုးနိုးကိုကြည့်လိုက်တယ်အဲ့ဒီဖိုးနီလေးကတနာစရာညီမရဲ့တရက်သားလေးနဲ့တေကံမရောက်တတ်မပြောက်ပဲဒီเจ้าကိုရောက်လာခဲ့ရရှာတာရှင်တရက်သားလေးနဲ့ရောက်လာတာဟုတ်လားဆီယမာကြီးအေးဟုတ်တယ်ကွဖြစ်ရပုံကဒီလိုညီမကြီးအဲ့ဒီမှာတင်ဆီယမာကြီးကဖိုးနီလေးရဲ့ကြေကွဲစရာဘဝအเจ้าကိုပြောပြလေတယ်ချစ်ချူအားကြီးကြတော့ပြတ်တက်ပေါ့စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေလို့မြတ်မှုမှုနေစာပေမှာပြတ်တာပို့တာအပ်ပါ